စီးရဲရတာစီးရတာတွေရှိတယ်ဒါပေမဲ့အောင်ပွဲခံမှုအချိန်မရှိဘူးရဲဘော်တွေတိုက်ပွဲကြတာတွေတွေ့နေရတယ်ဒါပေမဲ့ဝမ်းနည်းနေဖို့အချိန်မရှိဘူးအချမ်းပတ်စစ်အုပ်စုတွေအသေးထွက်မထွက်သေးသေး၍ဆက်လက်တော်လှန်နေဖို့လိုတယ်ရဲဘော်မို့တော့ကျွန်တော်ညီရဲဘော်ဟက်ပီနဲ့တိုက်ပွဲတိုင်းအတူတူနှွေးခဲ့တဲ့သူရဲဘော်ဟက်ပီကစစ်ခွေးနဲ့ဖြူစောထီးတွေဆက်လက်နဲ့ရန်တမ်းပစ်လို့ရှင်းအုံကိုကြီးမှန်ပြီးနေရာမှာရင်အသက်ပြီးသွားခဲ့ပေမဲ့မူတော့ကတော့ခြေထောက်ကိုကြီးမှန်လဲနေခဲ့ပြီးအရှင်ဖမ်းမိခံလိုက်ရတယ်။အဲဒီနောက်အသက်ခံလိုက်ရသူပါ။ရဲဘော်တို့ရေကျွန်တော်ရှင်းနိုင်ရပါတယ်။ရှင်းနိုင်ရပေမဲ့ရဲဘော်တို့ရဲ့မူလရည်ရွယ်ချက်ဖြစ်တဲ့ပြည်သူစီကအာဏာမရှိမဲ့ရှိမဲ့လေးကိုလှုပ်ပြီးမတရားမှုဆန့်ကျင်သူတိုင်းကိုလက်နက်အားကိုအနိုင်ကျင့်နေတဲ့စစ်အာဏာရှင်စနစ်ကိုရှင်နာနာနဲ့လိုအပ်တဲ့အခန်းကဏ္ဍတွေကနေဆက်လက်တော်လှန်ပြီးပါဝင်နေဖို့ဆက်ပြီးအားတင်းထားပါတယ်။မူလဗုဒ္ဓရည်ရွယ်ချက်ဖြစ်တဲ့စစ်အာဏာရှင်တွေကိုဘင်္ဂလားပင်လယ်အော်အထိမောင်းထုတ်ဖို့အားမွေးပြီးနာဇီချက်နဲ့နိုင်ရကဏ္ဍကနေပါဝင်ကြဖို့ကိုလည်းမြစ်တာရခန့်အပ်ပါれဗမာမြမပြည်လူအဖွဲ့အစည်းလူမြောင်ရေးအတွက်ဂျူပန်ရင်မုံမြက်စွာအသက်ပေးလူသွားကြတဲ့ရဲဘော်ဟက်ပီရဲဘော်မူတောင်းနေတကွာအာဇာနည်တွေကောင်းသူကိုဒီနေရာကနေဦးညွတ်ဂုံပြုလိုက်ရပါれ